လေစိန်ရအဲ့ကောင်ပြန်လာမှာကောသူဝေးလေးဟာကဲအားလုံးပဲပြန်တွေ့ကြပါပြီနော်ကိုကြီးစိန်နည်းတော့နောက်ကျသွားတယ်ကွာဒီမနေ့နောက်ကျနင်းနေနဲ့တရားဆင်းနေပြီနဲ့တရားဆင်းနင်းနေရတယ်တအားကြတယ်နင်းနေတာကြချမ်းတော့အဲ့မှာအိတ်ကောင်းနဲ့ကိုကြီးကိုကောင်းနဲ့အေးဆိုတော့ဒီမနေ့ကိုစိန်လာတော့လေဆိုတော့ငဲ့သားထောင်ပါဘောနော်ခါတိုင်းလိုပဲငဲ့ဒီနေ့ကတော့နည်းနည်းစောလေးလာထောင်တော့စားအောင်ထောင်ပါကွာဟိုကတကောင်နဲ့ရတာအဲ့မှာဝေပုံကြလေးနဲ့လူစားနေတူသားတွေကလည်းအပေါင်တွေထွဲကြိုက်ကဲဆိုတော့ကျွန်တော်ဒီနေ့လည်းအမှငါအစာထည့်ပြီးတော့ကျွန်တော်တို့ဘာချမှာပေါ့နော်ဆိုတော့ဒီနေ့ကတော့ကျွန်တော်နည်းနည်းစောလေးလာပြီးတော့ထောင်တာပေါ့နော်အဲ့တော့မနေ့စောငဲ့ကြတဲ့အချိန်ဒါစောပြင်မဲ့ကျွန်တော်နည်းနည်းနောက်ကျနေခုကမိုးလင်းနေစောဆိုမဲ့အခု6နိုင်ပဲရှိသေးတယ်6နိုင်ပဲမိုးလင်းပြီရောင်နီတက်တာနဲ့ဆိုသူကလင်းအောင်လေဟုတ်တာရွာတွေလို့မဟုတ်ဘူးရွာတွေကြတော့ဒီချိန်ကကွေးတုံးကောက်တုံးအေးဟိုမှာယေးနေထွဲလာပြီဟာကဲငါထောင်မဲ့နေရမရောက်သေးဘူးမှဒီဟာမြုပ်တော့နေရာမြုပ်တော့ကဲမြဟာဒီကပိုင်နဲ့ခိုက်ချုံပဲပိုင်နဲ့ခိုက်ချုံဆိုတာဘာတော့ဟာတဲ့နိုင်ခုံချတယ်နိုင်ခုံချမှာကျတော့အဲ့ပိတ်တဲ့ကြော်အဲ့ကျူတော့ကြော်အောင်လို့အဲ့ကျူတော့ကြော်မှာတိုးတယ်အဲ့ကျူတော့တိုးရိုက်သွားဟုတ်လားတိုးရောအဲ့ဒါလင်းဝက်လေကောအဲ့လင်းဝက်ဟိုထိတ်မှာအဲ့你黑的吧？老人那明天老不多。我去。明天老不那要老不多。瞄到没地方？伢的要来，俺都要闹家，俺都地方去啊。可以走个，啥路高呢？对吧？啊，大啊，米没修过呢。没修。是哦。没大这样高。哦，来。呀，现在嘛加了嘛。ကြားတော့မှာကဲသွားမှာကွာအဲ့နာပြောင်းခွဲမှာဒါချောင်းကွာအမလေးမနေ့စောစီတွန့်ကုန်ပါပြီဗျာဘာတွေတွန့်တာတော့ဟမ်ဒီမှာကြိုက်တယ်ရဖောက်ရဒီနားထောင်လို့ရတယ်ဒီနားလေးချမနေ့တနေ့ကြာညကဒီနားလေးနဲ့ကောင်3ကောင်ဟိုနားတော့အမှဆင်းပြီးတော့ချလိုက်ကြငါပြောရအောင်စေဟိုဘက်ထဲကိုနည်းနည်းပို့ချနော်ဟိုဘက်ထဲနေဒီနားလေးကြတာတော့ကြမှာပဲကြပါတယ်ဟာမမီကွ的快就那贵呢讲个贵一个哎呀你看贵就快点吧哎呦过地了都把它来洗对哎我来回要去买去我了ô cha ô lâu là chứ thì mà độ ổ nó ô về mà độ ô lại tan lại lại vì lao giao giấy em mình chả ô có mà nghe là toát thòng nó bi vậy nè đấy trên này này đó xẻနေရာတော့ရှယ်ပဲကောက်ရိတ်တဲ့လူတွေလည်းအများကြီးပဲကောက်ရိတ်တာဒီနေ့မှာကောက်အဲ့နားလာရိတ်တာငှက်ရလေအဲ့နေရာကြာမှာမလို့ကြာတော့ကြာတယ်ငှက်ရတော့ကြာဟိုချွန်မှာလင်းဝက်မတရားဒီခိုးတွေနဲ့တွေ့မလားမသိဒီများတေးတာတွေ့လို့ရကောက်အောင်အင်းသေးတာဒါဘယ်လိုမျိုးဆိုအကုန်ကောက်တယ်ဆိုအဲ့နားမှာတော်ကြာဟုတ်ဒီနားကျော်ပြန်ထောင်းမယ်အခုကျွန်တော်တို့ငါးစာလေးနည်းနည်းထပ်ရှာပြီးတော့ပြန်ချမှာပေါ့နော်ပြီးမှတူတူသွားကြည့်ကြအောင်ကဲအခုကတော့လေဆက်သွင်းလိုက်ပါတော့ဟိုလေလေးကတော့ပဲ့မနိုင်ခုံဆင်းလို့တော့ခေးချင်းနေညမရောက်သေးဘူးရောက်မှပြောနော်ဒါမဲ့မနေ့တော့တတ်ထောင်တာတော့အားတော့ရခဲ့ဒါမဲ့အဲ့မှာ
တပားရိတ်သမားတွေကရှိတော့ငှက်တွေဆင်းမဆင်းတော့မသိဘူးနော် မရှိတဲ့ဝဲရှိတဲ့ဝဲကွာငဲ့မြင်ကြတာအားရှိတယ် မရှိတယ်ဝယ်ရှိတယ်ဝယ် ဘာကြီးဒီမှာမြင်တော့အဲ့မှာအားပြန်ရုပ်နေ ဆိုတော့ငှက်သားရမှာပဲငါတို့ဒီမနေ့ငှက်ဟင်းနဲ့ထမင်းစားအောင်ကဲဆေးရတော့ဆေးနော်ရတော့ဆေးပြီးကငယ်ဒီမြတွေ့မလေးဟဲ့ကမောင်ကြီးရနေတော့စပါးရိတ်သမားတွေလာတော့ငှက်တွေကတိတ်မဆင်းရင်ကဲတကောင်မီးအော်အေးပါလေဒီကျန်အောက်ပဲထင်တယ်ကြီးရပြန်အောက်ပါကွာမကောင်းတော့လားပြန်အောက်ပါလို့သုံးကောင်ဟမ်ပြန်လဲမှာကောက်အဲ့လေစင်းရ တွေ့တယ်မြင်တယ်တဲ့ဟုတ်လားကောရပါဘူးခုသွားတယ် ဒီမှာလည်းလို့ချင် အပြင်တော့ငါထောင်းတာ အဲ့ကောင်ပြန်လာမှာကောက်ထောင်းနေလား အဲ့ဘက်မှာသင်ထောင်းတယ် ဟမ် ငါပေါက်သွားတယ်အစာအောက်ကျ အေး မဲ့ချီရကြီးရွတွေ့ ဦးကြီး机器人一点那种。这搞了，好了，哎嘞。妹了，顶级，到哪到？点击，哦，弄了，完了，弄，一个，那就搞了，哎嘞，好一下。အဲ့လေ အခုနဟာမခေကွာဒီများကောက်သွားတွေ့လားအစားလေးမှာတွေ့လားသူကစားပြီးတယ်လည်းဆိုခါချပလိုက်တာအဲစားတတ်တတ် အဲ့သူများကောက်သွားတယ် များကောက်သွားလေးကောင်မှာခင်ဗျာလေးကောင်သူ့ပေးလေး ကဲအားလုံးပဲ9ကောင်တော့ရရောနော်ကဲကျွန်တော်တို့လောလောဆယ်9ကောင်ဆိုတော့ကြံနေတဲ့အစာလေးသွားကြည့်အောင်နော် ကျန်နေတဲ့နည်းနည်းရ တာ ဟုတ်တော့ မောတော့ကစီ ဟာမောလိုက်တယ်လုံရောတာဘဲလွဲ ငဲရတော့4ကောင်ပဲရ ကလေးလေးကောင်နဲ့နှုံးရောတာမတက်ဘူးကွာ ကဲဆိုတော့စေရတော့ဒါသူ့ ရပြီလေဟင်းစားတော်ပြီ သူ့မိမနဲ့သူ့သားအတွက်4ကောင် တင်ကြီး အင်းသားရဲ့ညနေကျမှကျွန်တော်ငါပြန်ရှာမယ်နော်ကဲဆိုတော့ကျွန်တော်တို့ရဲ့ဒီငှက်ထောင်တဲ့ဗီဒီယိုကဒီတစ်ပုတ်နဲ့ကျွန်တော်ပုတ်ရှိပါပါနော်ဆိုတော့ငှက်ထောင်တဲ့ဗီဒီယိုဒီမှာပဲဆုံးသတ်ပါမယ်နောက်တခြားဗီဒီယိုတွေမှာပြန်တွေ့ကြမယ်နော်ဒါ ဘိုင်ဘိုင် ကဲကိုကြီးစိန်ရတော့ပြန်တော့ပါဗောနော် တော်ပြီအဲ့တော့ ညာပြန်တော့ပါလား ပြန်တော့မယ်တော်ပြီအဲ့လောက်ရတာ ဘယ်နှကောင်လဲ ကိုကောင်
ကိုကောင်ကိုကောင်ရပါတယ်လို့နော်ကဲစိန်ပြန်တော့ကျွန်တော်ပြန်လိုက်ပို့မယ်နော်ကဲစိန်ရတော့ပြန်တော့မယ်ဗောနော်ဒီအိတ်ထဲထည့်တာပြင်းဘောင်းမရောအပဆိုရောကဲစိန်ကြီးဘယ်တော့လာမှာလဲနော်ဖြည်းဖြည်းဘောနောက်တစ်ခါရေးပေးမှနော်အဲ့ဒါဆိုရင်မင်းကိုချစ်တဲ့ပရိသတ်တွေကွာတတိယဆိုတဲ့ပရိသတ်တွေဘာပြောချင်လဲအော်ထွေကတော့ဘာမှပြောချင်တော့ပါဘူးအခုကျမရအချင်းတွေတော်တော်ကောင်းလာပြီပေါ့တဖြည်းဖြည်းနဲ့ကတော့လာခဲ့မှာပေါ့နော်ဟိုနဲ့အနေနဲ့အမြန်ပဲပေါ့ငါတို့ဗီဒီယိုမတင်တာကြာပြီမတွေ့တာကြာပြီဆိုတော့ဘာဖြစ်တယ်ညာဖြစ်တယ်အဲ့လိုမျိုးထင်နေကြမှာဆိုတော့လေဘာမှတော့မဖြစ်ပါဘူးတော့တရားလည်းဘယ်သူမှမအားကြသူ့အလုပ်ကိုအလုပ်နဲ့မတွေ့တာကြာအခုကြာနည်းနည်းပြန်ပြီးတော့အလုပ်လေးနည်းနည်းအဆင်ပြေလာပြီလို့ဆိုတော့ကျမရေးအဆင်ပြေလာအဓိကတော့စိန်ကျမ်းမိုင်မကောင်းလို့ကျွန်တော်မရိုက်ဖြစ်တာပေါ့နော်ကျမ်းမိုင်မကောင်းလို့ကျွန်တော်တယောက်တည်းလည်းရိုက်ရတာမပြောအဲ့လိုဆိုတော့ဒါဆိုတော့အေးငါတို့ဗီဒီယိုဒီမှာပဲဆုံးသတ်ပါနော်ကဲသွားတော့မနော်ပြန်တော့မဘိုင်ဘိုင်နောက်တစ်ခါမှတွေ့မယ်